สวัสดีครับคุณผู้ชมขอต้อนรับคุณผู้ชมเข้าสู่รายการ The Sam Ethereal ครับคุณผู้ชมครับวันนี้ต้องบอกว่าโนอาอยู่ที่50 TV Live นะฮะตรงพระราม2นั่นเองก็บอกว่าเป็นการแคสติ้งออดิชั่นนะฮะของผู้เข้าประกวด Miss and Mr. Myanmar Talent Star in Thailand 2023นั่นเองนะฮะต้องบอกว่าบรรยากาศคึกคักมากเลยนะฮะอ่ะเพื่อเป็นการไม่เสียเวลาครับคุณผู้ชมเดี๋ยวเราไปดูบรรยากาศกันในงานกันครับโอเคมิงลาวาครับเนี่ยจนเรามีการต่อเซมဖြစ်ပါတယ်ခင်ဗျာကျွန်တော်ကတော့ဒီ50 TV ကပြုလုပ်တဲ့မြန်မာ Talent Star in Thailand 2023မှာကျွန်တော်ကသရှင်းဆိုရဲ့တရုတ်ဆောင်ရဲ့ပါဝင်ရှင်ပြိုင်မှာဖြစ်ပါတယ်ခင်ဗျာวันนี้ผู้ประกวดเยอะมากกดดันมั้ยโอเคဒီနေ့ပြိုင်ပွဲမှာဆိုလို့ရှိရင်ကျွန်တော်တို့ဒီကိုမောင်တို့မတွေအများကြီးပြိုင်ပွဲဝင်တွေအများကြီးနဲ့တွေ့ဆုံရတဲ့အတွက်အရန်လဲအားတက်မိပါတယ်အရန်လဲအဲကျွန်တော်တို့စိတ်ထဲမှာအရန်ပြိုင်ပွဲနဲ့ပတ်သက်ပြီးတော့ကျွန်တော်တို့စိတ်ထဲမှာအရန်လဲပျော်ရွှင်မိပါတယ်ကိုကိုကိုလည်းကြိုးစားရမယ်လူအများကြီးမှကြိုးစားရမယ်ဆိုပြီးတော့ကျွန်တော်တို့အားတင်ထားပါတယ်ကျွန်တော်တို့ကိုလည်းဆက်ပြီးအားပေးပါအောင်ခင်ဗျာฝาก Facebook กับ Instagram โอเคပါကျွန်တော်ရဲ့ Facebook account လေးကတော့တော်စင်တော်စင်ထပ်ဖြစ်ပါတယ်ခင်ဗျာကျွန်တော်ရဲ့ Facebook account လေးမှာလာပြီးတော့ friend add လို့ရပါတယ်လာရောက်အားပေးလို့ရပါတယ်ကျွန်တော်ရဲ့ပြိုင်ပွဲဝင်တဲ့အချိန်ကြာလို့ရှိရင်ကျွန်တော်ရဲ့ပြိုင်ပွဲမှတ်တမ်းလေးတွေပြိုင်ပွဲပုံရိပ်လေးတွေကိုအားပေးကြဖို့အားလုံးကိုဖိတ်ခေါ်ချင်ပါတယ်ခင်ဗျာ Instagram မရှိဘူးတော်စင်ကျွန်တော်ရဲ့ Instagram ကလည်းတော်စင်ဖြစ်ပါတယ်ခင်ဗျာကျွန်တော်ကိုအားပေးကြပါအောင်ခင်ဗျာThank you.